โอเคအားလုံးမင်္ဂလာပါတငယ်ချင်းတို့ရေဒီနေ့ကတော့ကျွန်တော်ပြပေးမှာတော့เนาะ5ပါကိုအဒီအကိုလှုပ်ဖို့ရည်ရွယ်နေတဲ့တငယ်ချင်းလုံးဝတစ်ခါမှမလက်တွေ့မလုပ်ဘူးသေးတဲ့တငယ်ချင်းတွေအတွက်ပေါ့ဗျာเนาะကျိုးတွေကိုသူတို့တောင်းဆိုထားတဲ့အတိုင်းကျွန်တော်တစ်ခါမှမလုပ်ပေးဘူးဗျဘာဖြစ်လို့လဲဆိုရင်တိတ်တော့ခဏမဖြစ်လို့ဗျာဒါပေမဲ့လှုပ်တတ်တဲ့လူတွေအတွက်တော့လွယ်ပေမဲ့တစ်ခါမှမလုပ်ဘူးတဲ့လူတွေအတွက်တော့နည်းနည်းသိကျင်တာပေါ့ဗျာအဲ့ဒါကြောင့်မလို့ကျွန်တော်လှုပ်ပေးတာပါစပြီးလှုပ်မယ်တခါမှမလုပ်ဘူးတဲ့လူတွေအတွက်ကိုအစကျိုးကနေကျွန်တော်တို့ခွဲပြီးတော့ခေါင်းနေတဲ့ဟိုဒီခေါင်းနေတဲ့ဟိုထည့်ပြီးတော့ဘလို့ထည့်ရတယ်ဘလို့ခွေပြီးထည့်ရတယ်ဘလို့လှုပ်ရတယ်ကျွန်တော်တို့အထဲမှာကျွန်တော်ပြပေးမှာဖြစ်တယ်နော်နံပါတ်1ကနေစပြီးကျိုးတွေကိုဘလို့ခွဲရတယ်ဘလို့လှုပ်တယ်ဆိုတာတကယ်ချင်းတို့နော်ကြည့်လိုက်နော်မင်္ဂလာပါရှင်ဒီမှာနော်သူပြောတယ်လို့နံပါတ်1ရေဆုံးနံပါတ်1ကတလို့မျိုးကျိုးကိုတလို့မျိုးကျိုးစားလေးဟိုကျိုးအစားလေးကိုလည်းကျဲပြောလေရှင်တလို့မျိုးကိုဖက်ဖက်လေးဆွဲထောက်ဒီမှာတလို့မျိုးကျိုးအစားလေးတွေအဲ့ဒါမှာ optic တိုင်းမှာရှိတယ်အထဲမှာဒီကျိုးလေးတွေကဒီကျိုးလေးတွေက optic တိုင်းမှာရှိတယ်ရှင်ဟိုရအောင်ရှာဒီမှာဒီကျိုးအစားလေးတွေအဲ့ဒါမှာဟိုရအောင်ရှာဆိုလို့ရှိရင်ဒီလိုမျိုးဆွဲချနှစ်ဖက်လုံးနှစ်ဖက်ရှိတယ်ဒီနှစ်ချောင်းရှိတယ်ဒီလိုရှိဟုတ်လို့ဒီမှာလေရှိမှာလေရှိအဲ့မှာလိုချင်တဲ့အတိုင်းအတာတော့အဲ့မှာဆွဲလာလိုက်ဒီကျိုးအစလေးတွေဒါတော့ပြရပြီရဒီလင်းတွေဟာလေးနော်ဟိုအထဲထိဟိုရင်လို့မရအောင်နော်မရအောင်ရှင်သူအပေါ်နည်းနည်းလေးရလဲစီရတယ်အထဲထိဘေးမဝင်စေဖြတ်ထုတ်ရတယ်ဒီလိုသားလေးလောက်ရတယ်ပြောပြဒီမျိုးသားလေးဖြတ်ထုတ်ရတယ်ရှင်အထက်ထိကျူတွေကိုမထိခိုက်စေနဲ့အထက်ကျူမထိခိုက်စေနဲ့ရှင်ပြီးဆိုရင်သူကာဝယ်ဆောက်ချောက်ထားတဲ့ကျိုးလေးတွေရှိတယ်ကာဝယ်ဆောက်ထားတဲ့ကာကွယ်ဆောက်ထားတဲ့ကျိုးလေးတွေအဲမှာဖြတ်ထုတ်ဒီဟာတွေကိုချက်လူစင်းဒီကန်လေးတွေထုတ်ဒီမှာဒီအထက်ကဒီကန်လေးတွေထုတ်ရတယ်အလဲအယိုးကင်းတို့သိပဲလားဒီလဲအားလုံးနားလဲအောင်ထုတ်ရတယ်ရှိ
ဟိုအရင်ရအောင်ထုတ်ပလိုက် ကျေချင်းရအောင်ဒီမှာထုတ်လိုက်ညံထုတ် ဒီကင်းထုတ်ပြီးဆိုရင်တေးသေးချာချာခယူဆိုင်ပြီးကိုင်တော့သူကျိုးရတယ်ဒီရိုးထုတ်ပြီးပါပြီဆိုရင် အရင်ဒီဂျိုးတွေထုတ်သွားဆိုရင်ဒီဂျိုးတွေသေးတဲ့စာကန်ချင်းဒီမကန်စင် black နဲ့ဆိုသူဟိုရင်းကြတယ်ပြည့်ထွက်ကြတယ် ကျိုးရတယ်ဒီပါရပြလာကိုထိတ်ပါလေချာချာပြောရအောင် ဖတ်ပေးရတယ်ရှိ တေးချာချာကြက်ကြက်တင်းတင်းကြက်ကြက်နာနာပတ်ပေးရပါတယ်ခင်ဗျာကြားလို့ကောင်းရှိမှမဒီပါလိုက်ပေါ့လား ဒါလည်းရှိဒါမျိုးပါတယ်ရှိ ပြီပေါ့ဒါဆိုရင်ငယ်ချင်းတို့ရေကျိုးတစ်ဖက်ကိုကျွန်တော်တို့ခွဲလို့ပြီးပြီပေါ့နော်ပြီးပြီဆိုတော့ညီမဘာဆက်လုပ်မလဲဒါဟော ကောင်းထဲမှာထဲရတယ်ရှိ ခေါင်းထဲမှာတင်ရမယ်ဒါပြီးပြီဆိုငယ်ချင်းတို့ပြည့်သေးချာပြလာအောင်ဒီလိုပုံစံတွေလိုဖြစ်အောင်တေးချာချာခွဲထုတ်တဲ့အချိန်မှာအနာရရပြီးမဖြစ်နဲ့ ဒီမှာခွဲထုတ်အခြေချလို့ရှိရင်လည်းမျိုးအနာလေးပါဘူးပေးမဖြစ်နဲ့ရှိဒီမှာဒီလိုမျိုးဖြစ်အောင်ဟိုတိုင်းခွဲရှိ ဒါဆိုရင်ဘာဖြစ်ပြီလဲဘာဆက်လုပ်မလဲ ဒါဆိုရင်ဆက်ရတော့မယ်ရှိ မစားကြသေးဘူးခေါင်းနဲ့ထဲဖို့အစင်သင်းဖြစ်ပြီးခေါင်းထဲမှာတစ်ခါပြန်ပြီးခွေရအောင်မယ်အဲ့ဒါမျိုးပြောရတယ် ဒီမှာကောင်းထဲမှာထဲရှိ ညီမလေးကတိတ်ပြီးတော့ပမာလို့တိတ်ပြီးတော့မပေးပြနာကိုတိတ်ပြီးတော့ပြောမတတ်တာကိုခွင်းလို့တငယ်ချင်းတော့เนาะအခုဆိုလို့ရှိရင်ကျွန်တော်တို့ခေါင်းထဲမှာထဲ့မယ်ပေါ့ဗျာเนาะခေါင်းထဲမှာဘလို့ထဲ့တယ်အထက်မှာဘလို့ခွေလောက်တယ်ဆိုတာတငယ်ချင်းတို့တစ်ခါဆက်ပြီးကြည့်เนาะโอเคတငယ်ချင်းတို့ရေအခုဆိုလို့ရှိရင်ဒါကျိုးထဲတော့မယ်ပေါ့ငယ်ချင်းတော့နော်ကျိုးထဲတော့မယ်ဘလို့ထဲမှာကောင်းထဲမှာထဲတယ်ဆိုတာတော့ဒီနေ့ကတော့နော်စပရောဖိုက်ပါဝလို့ဖို့ဒီရွယ်ပရောကျိုးစားတဲ့တငယ်ချင်းတွေအတွေ့အကြုံရှားနေတဲ့တငယ်ချင်းတွေတော့တော်ဗျာနော်အစနေပရောကျိုးခွဲပြီးတော့ကောင်းထဲမှာဘယ်လိုထည့်ရတယ်ဆိုတာအကုန်လုံးပြမှာပေါ့နော်ဒါတော့တစ်ခါမှမသိသေးတဲ့တကယ်ချင်းတွေအတွက်သူကောင်းခွဲလိုက်ဗျဘယ်လိုလဲโอเคနော်ခွဲလိုက်ပြီဆိုရင်ဘာဆက်လုပ်မလဲမလေးချက်ပြောပါ ကောင်းဖွင့်ပြီးလို့ရှိရင် စဝမ်းအားကုန်တော့မယ်ညီမမတဒီနောက်တော့အိုးယူလိုက်လူကောင်းဖွင့်ပြီဆိုရင်ဒီကောင်းတဲ့ပစ္စည်းတွေပဲရောက်ကုန်တယ်ညီမတစ်ချက်ဆောင်းတော့ငယ်ချင်းနော်ကောင်းမိုးရွာတော့သူ့ရဲ့ပစ္စည်းတွေအကုန်လုံးအခုတခြားတွေထွက်ကုန်တယ်ဗျဒီကောင်းထဲမှာပါတဲ့ဒီတရေပြားလေးကိုကိုတို့ကိုမှထည့်ပေးရတယ်နော်ဒီတရေပြားမှာတချို့အမျိုးအစားလုံးဝသုံးလို့မရဘူးเนาะကိုတို့မထဲနဲ့ပြုတ်လိုက်အမျိုးအစားကြတော့အရန်ကောင်းတယ်တရေပြားလုံးဝသူမပြဲပါဘူးချို့အမျိုးအစားကြကိုတို့ဒီလိုထဲလိုက်လို့ရှိရင်ဟုတ်သုံးလေးလားဆိုရင်ဟိုးမှာအိမ်ကိုရေနံကြီးတုတ်ထားသလိုပဲဒီကောင်းထဲမှာအိုးဟိုးစုပ်ပြက်တကယ်ရေနံကြီးတုတ်ထားသလိုပဲအဲ့ဒါမျိုးဆိုမထဲနဲ့နော်
မတုံးနဲ့ငါလည်းကျိုးချက်ကိုင်းတယ်ကိုရိုလေကျိုးပထမဦးဆုံးဒီနေရာမှာသူဝင်နေအပေါက်ရှိတယ်ကိုရိုထဲပြီးဆိုရင်သူဒီကဒီဟာကိုပြန်မလို့ထဲနော်အတီတီအမျိုးစားဆိုဒီမှာဒီကောင်ကဟိုဘက်ချမ်းဒီဘက်ချမ်းလဲလို့ရတယ်တစ်ဖက်မှာကျိုးကြီးတစ်ဖက်မှာကျိုးငယ်ဒီမှာတော့ဒါ24ကိုနော်ကောင်းတဲ့ဆက်တဲ့ကောင်းဆိုတော့မရှိဘူးပဲပါနော်အတီတီအကောင်းသေးလေးတွေပါလို့နှစ်ချမ်းလဲလို့ရတယ်နောက်ပြီးဆိုရင်ကိုတို့ဒီမှာဒီလိုထည့်ဒီလိုထည့်တဲ့နေရာမှာအတိုင်းတာတစ်ခုနဲ့ထည့်တော့စောက်ရိုင်းအရန်ကိုများသွားလို့ရှိလို့ရှိရင်ကျိုးထိခိုက်စေတယ်နော်ဒါဆိုရင်ကျွန်တော်တို့ဘယ်မှာချမ်းနေလာနေတဲ့ကျိုးကကျွန်တော်တို့ဒီညာဘက်အချမ်းမှာလာထည့်တယ်တစ်ဖက်ထည့်ယူပါပြီပေါ့ဗျာနော်သူဆိုလို့ရှိရင်ဒူးတရတစ်ချောင်းကိုကျွန်တော်တို့ပြန်လာထည့်မယ်ပေါ့ဗျာနော်ဒီမှာတော့ဘယ်လိုပြောမလဲဆိုရင်ဒီဘက်က24ခေါ်ဒီဘက်က12ခေါ်ဖြစ်နေတယ်ဗျာနော်အဲ့ဒီတော့ကျွန်တော်တို့ဒီတရေပြားဟိုပဲကျွန်တော်တို့ပြန်တော့မရှိလို့ရှိရင်မထဲနဲ့ပေါ့ဗျာနော်တချို့အမျိုးအစားတွေကတော်တော်လေးကောင်းကိုသူ့အတွက်ကြောင့်ကောင်းလာတာမဟုတ်ဘဲနဲ့သူ့အတွက်ကြောင့်ချောပြီးထွက်တယ်အဲ့ဒီအမျိုးအစားမျိုးနဲ့တွေ့ရင်တို့လွတ်ပလိုက်နော်ဒီမှာပတ်လိုက်တကယ်ချင်းတော့နော်ပတ်လိုက်ပြီးဆိုရင်ဒီမှာလည်းသူ့နေရာရှိတယ်သူ့နေရာလေးမှာထဲလိုက်နော်ထဲလိုက်ပြီးဆိုရင်တို့ကဟိုဘက်ကအတိုင်းပဲမူလို့တစ်ခါပြန်ပြီးတော့ကြားလိုက်တိုင်းတာတစ်ခုပေါ့ဗျာနော်အရန်ဖိုင်ဘာတဲ့ဟိုထီဦးတဲ့ဟိုထီအောင်မလုံးနဲ့ပေါ့ဗျာနော်အဲ့ဒါဆိုရင်နောက်ထပ်ဆက်သွားမယ်ညီမတိန်ထားမဲ့နမ်တကြားနဲ့အစိမ်းနဲ့ဟိုတစ်ချက်ထုတ်ပြီးတိန်ထားမယ်ဒီဘက်က12ခေါဒီဘက်က24ခေါဖြစ်နေတဲ့အတွက်12ခေါကိုတိန်ထားမယ်ဘိုးတို့စားလောက်ကမှာဒီဟာအစ်စ်ဒီဆောက်တဲ့ကောင်းဖြစ်တဲ့အတွက်ကျွန်တော်တို့ပြင်းသလိုမဟုတ်ဘူးပါပြင်းနေဆိုလို့ရှိရင်တော့အဖြစ်ရတာပေါ့ဗျာနော်တကယ်လို့ကျိုးမလောက်တဲ့အခါမှာတခါတည်းဝင်လာပြီးတော့တခါတည်းဒီထတဲ့ကိုဝင်သွားလို့ရတယ်ဒီမှာတော့အစ်စ်တီဆောက်တာဆိုတော့ဒါထုံးစံအတိုင်းအထဲမှာနှစ်ခေါက်ကျွန်တော်တို့ခောက်ပေးထားရတယ်ဘာလို့ခောက်ပေးထားလဲဆိုကျွန်တော်တို့ပြင်တဲ့အခါတွေနော်နောက်ပြီးဆိုရင်ကျွန်တော်တို့လုံနေနဲ့နော်တခုခုအကြောင်းတစ်စုံတရာရှိရင်ဒီမှာထော်နေနဲ့ဖြတ်ပေးတခုအကြောင်းတစ်စုံတရာရှိမယ်ဆိုရင်ကျွန်တော်တို့ဒီဟာကိုအပြင်ကိုထုတ်လာပြီးတော့နောက်တစ်ခါပြန်ပြီးတော့ကျွန်တော်တို့ဆက်လို့ရတယ်ဒါအစ်စ်တီဆောက်တဲ့နေရာမှာဒါမျိုးလုပ်ပေးရတဲ့အထက်မှာနှစ်ခေါက်လောက်နော်ဒီလိုခွေထည့်မယ်ခွေထည့်ပြီးဆိုရင်ဒီဘက်ကလာတဲ့ကျိုးကိုဒီဘက်မှာပဲထည့်မယ်နော်ဟိုဘက်ကလာတဲ့ကျိုးဟိုဘက်ကဒီဖိုင်ဘာကိုခေါင်းထဲမှာထည့်တဲ့နေရာမှာတော့ကိုတို့မျက်နှာကိုမိတိုင်းမဲ့ချမ်းကိုမျက်နှာကိုမူပြီးတော့နော်ဘယ်ကလာတဲ့ကျိုးကိုညာဘက်မှာထည့်ညာလာတဲ့ကျိုးကိုဘယ်ဘက်မှာထည့်မှတ်ထားတော့ဘာဖြစ်လို့အဲ့လိုသုံးလဲဆိုတော့ကိုတို့ခေါင်းသိမ်းတဲ့အခါမှာနော်လုံးဝကျိုးတစ်ချောင်းကခောက်မနေပဲနဲ့အကုန်လုံးကွက်တီဖော်တီနော်အကုန်လုံးတကယ်လို့ကိုတို့ဘယ်ကလာတဲ့ဟာဘယ်မှာတဲ့ညာလာတဲ့ဟာညာမှာပဲထည့်ရင်နော်ကျိုးတစ်ချောင်းကအမြဲတမ်းခောက်နေတယ်နော်ပုံစံမကြဘူးဖြစ်နေတယ်အဲ့ဒါကြောင့်ကိုတို့စမ်းကြည့်ဘယ်ကလာတဲ့ဟာကိုညာမှာထည့်ညာလာတဲ့ဟာကိုဘယ်မှာထည့်အဲ့ဒါဆိုရင်ကျိုးတစ်ချောင်းကလုံးဝခောက်မနေပဲနဲ့ကွက်တိကြတယ်ဗျာနော်ကောင်းကကြီးလို့လဲရန်ကောင်းတယ်သိမ်းတဲ့အခါမှာကြက်တရေရှိပြီးတော့သေတတ်တယ်ပေါ့ဗျာနော်တကယ်လို့ဘယ်မှာလာတဲ့ဟာဘယ်မှာထက်ညာလာတဲ့ဟာညာမှာထက်ဆိုလို့ရှိရင်ကျိုးတစ်ချောင်းကအမြဲတမ်းမကောက်နေတယ်ဗျာနော်ကျွန်တော်တို့ဒီထော်လေးကိုဒီပိုက်ကလေးကိုဒီလိုထဲလိုက်ပြီးဆိုရင်ဒီထားကိုဖွင့်လိုက်ပေါ့ဗျာနော်ဒီထက်ကိုဖွင့်လိုက်ပြီးဆိုရင်ကိုလိုချင်တဲ့နေရာကိုတိုင်းလိုက်ကိုလိုချင်တဲ့အနေထားကိုနော်ဒီထက်ထဲမှာပြန်ကြည့်အောက်မှာလည်းဒီလိုအခွေလေးဖြစ်နေရမယ်နောက်ပြီးဆိုအပေါ်တက်တဲ့နေရာမှာလည်းဒီလိုလေးဖြစ်နေရမယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီကတိကားရဲမှာနော်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီဖိုင်ပါလေးကိုဒီလိုအရာလေးပဲပေးတော့ကိုတို့အထဲကိုနစ်မဝင်စေနဲ့အရာလောက်ပဲအပေါ်ကပလတ်စတစ်ကိုအရာလောက်ပဲပေးပြီဆိုရင်ကိုတို့တွေဒီလိုလေးချိုးလိုက်
ချိုးလိုက်ပြီဆိုရင်ဒီလိုဆွဲထုတ်လိုက်အထက်ကိုတို့ကတ်ဒီကတ်တင်းနဲ့ကိုတို့ဖြတ်တဲ့နေရာမှာတီချူယူလာပြီမှာကျိုးနဲ့ဖြတ်တဲ့နေရာမှာကိုကတ်အရင်ကိုတို့မြုပ်ဝင်သွားတဲ့နဲ့မြုပ်ဝင်သွားလို့ရှိလို့ရှိရင်အထက်ကခေါ်တွေကိုထိခိုက်စေတယ်နောက်ပြီးဆိုလို့ရှိရင်ကိုတို့ဒီတီချူနဲ့သူ့မှာဂျယ်လီတွေရှိနေတယ်အဲ့တီချူနဲ့ကိုတို့ပထမဦးဆုံးချိန်ဒီလိုပို့လိုက်ဒီမှာတွေ့လားဂျယ်လီမြဲတာမဟုတ်နော်နောက်ပြီးဆိုရင်ဒုတိယအချိန်ကတော့ကျွန်တော်တို့ဒီမှာအယ်ကိုဟောသုံးမယ်နော်အယ်ကိုဟောဒါဆို69%ကျွန်တော်ဝယ်ထားတာပေါ့ဗျာနော်အယ်ကိုဟော69%မှဒါလေအဲ့ဒီဂျယ်တွေကိုပြောင်းလာကြားတယ်ဟုတ်တကယ်လို့အနာတွေကိုလိမ့်တဲ့အယ်ကိုဟော90%ဆိုရင်သုံးလို့တော့ရတာပေါ့ဗျာဒါပေမဲ့ဒီလိုမပြောင်းဘူးနော်69%အကောင်းဆုံးပဲဒါဆိုရင်ဒီတစ်ဖက်ကိုကျွန်တော်တို့ဒီထားထဲမှာထည့်ဖို့အစဉ်သင်းဖြစ်ပြီပေါ့ဗျာနော်အဲ့ဒါဆိုတော့ဘယ်လိုလုပ်မလဲဆိုဒီနောက်ထပ်ဒီတစ်ဖက်ကိုကျွန်တော်တို့ပြန်လာပြီးခုနကတော့ပုံစံတူပဲအထဲမှာညီညာလေးကျွန်တော်တို့ထည့်လိုက်မယ်ထည့်လိုက်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာဒီခဲပင်ထိုင်နဲ့အထဲမှာကျွန်တော်တို့ပတ်လိုက်ဒီချာလေးပတ်လိုက်မယ်ပေါ့ဗျာနော်ဒီချာလေးဒီထဲမှာနှစ်ဖက်ညီရအောင်ဒီလိုဝိုင်းနေကျိုးညီနေအောင်ကျွန်တော်တို့ဒီလိုထဲမှာညှိလိုက်မယ်ညှိလိုက်ပြီးဆိုလို့ရှိရင်ဒီဟာတော့ကျွန်တော်တို့မတုံးတဲ့အတွက်ဒီအပေါ်မှာတိမ့်မယ်ပေါ့ဗျာနော်အခုတုံးမဲ့နှစ်ကျူကိုတော့ကျွန်တော်တို့ဒီထားကိုဒီထားထဲကိုကျွန်တော်တို့ထည့်မယ်ပေါ့ဗျာနော်အဲ့ဒီတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုဒီဘက်ကနေပြီးတော့ဒီလောက်ဝင်မယ်ဆိုရင်ဒီဘက်ချမ်းလည်းဒီလောက်ဝင်အဲ့ဒါဆိုရင်ဘယ်ညာညီလေးတွေ့ညီလေးဖြစ်တာပေါ့ဗျာနော်အဝင်ထွက်နောက်ပြီးဆိုရင်ကိုတို့တွေတစ်ခါကိုကတ်သေးလေးနဲ့အတိုင်းတာတစ်ခုပေါ့ဗျာနော်ဒီပလတ်စတစ်ကိုတို့တွေအရာပေးလိုက်ပြီဆိုရင်ဒီလိုလေးဖတ်လိုက်ဒီလိုလေးချိုးလိုက်အရင်ချိုးရမှာမဟုတ်ဘူးเนาะပြီးဆိုရင်ဆွဲထုတ်လိုက်ဟိုဘက်ချမ်းနဲ့အတူတူပဲဆွဲထုတ်ပြီးဆိုရင်ခုနကလိုမျိုးပဲကျွန်တော်တို့ဂျယ်လီတွေကိုပထမဦးဆုံးအချိန်ကျွန်တော်တို့ထုတ်လိုက်မယ်ထုတ်လိုက်ပြီးဒုတိယအချိန်ရောက်ရင်ဒီမှာအယ်ကိုဟောနဲ့ကျွန်တော်တို့တစ်ခါပြန်ရင်တော့ဆေးမယ်ဒီခေါ်တွေမှာကြက်ဒီမရှိဘဲနဲ့တန်ရှင်းသွားအောင်ပေါ့ဗျာနော်အဲ့ဒီတော့ကျွန်တော်တို့ဘလို့ဆက်လုပ်မလဲဆိုအခုဆိုဟုတ်ကဘယ်ဘက်ကလာတဲ့ဖိုက်ပါရောညာဘက်ကလာတဲ့ဖိုက်ပါရောအထဲမှာကျွန်တော်တို့ဒီလိုခွေထည့်ပြီးပါပြီကတော့နော်အထဲမှာကျွန်တော်တို့အခုလိုခွေထည့်ပြီးပါပြီဆိုတော့နော်တကယ်ချင်းတို့ကတော့နော်အထဲမှာခွေထည့်ပြီးပြီဆိုတော့ကျွန်တော်တို့ဒီတစ်ခါတော့ဒီထပ်ထဲကိုကျွန်တော်တို့တွဲရမယ်ပေါ့ဗျာနော်တွဲတဲ့နေရာမှာဒီကောင်းကတော့ခဲပင်ဒီခဲပင်ထိုင်တုံးမတုံးရဘူးပေါ့ဗျာတုံးမထီဘူးနော်များသောအပြင်ကောင်းနေရဒီနေရာမှာခဲပင်ထိုင်နေသူ့ကိုထည့်ပေးရတယ်ပေါ့ဗျာနော်ဒီကောင်းအမျိုးအစားကြတော့ဒီထော်လေးနဲ့ဒီပိုက်ကလေးနဲ့ခဲပင်ထိုင်ကိုအစားထိုးပြီးတော့သူ့ရဲ့နေရာပေါ်မှာမူတည်တယ်ဗျာနော်ခဲပင်ထိုင်နဲ့ထည့်ပေးရတယ်အဲထော်လေးနဲ့ကျွန်တော်တို့ထည့်ပေးရတယ်ပေါ့ဗျာနော်သူ့နေရာကွက်တိဖြစ်နေတယ်ဗျာနော်ဒီထော်လေးနဲ့ပဲတော့မှသူမထွက်တော့ဘူးမရွှေ့တော့ဘူးမလှုပ်ရှားတော့ဘူးဒါဆိုရင်ကျွန်တော်တို့တစ်ဖက်ထည့်ပြီးပါပြီနောက်ထပ်တစ်ဖက်ကြတော့လေပုံစံအတူတူပဲဒီဟာနဲ့ပုံစံအတူတူပဲပြန်ထည့်မယ်တကယ်လို့ကောင်းအမျိုးအစားပေါ်မှာလိုက်ပြီးမူတည်တာပေါ့ဗျာနော်များသောအဖြစ်ကဒီဟာထည့်လို့ရှိရင်ဒီခဲပင်ထိုင်နဲ့ချီရတာမျိုးအစားကောင်းမျိုးအစားများတယ်ပေါ့ဗျာနော်ကိုသုံးတဲ့ကောင်းမျိုးအစားပေါ်မှာမူတည်တာပေါ့နော်ဒီနေ့ဒီကောင်းဖြစ်မယ်အလုံးများလုပ်တဲ့လူတွေဆိုရင်နောက်လေးဟိုကောင်းဖြစ်မယ်
ခုဆိုရင်ကျွန်တော်တို့ထည့်ပြီးသွားပြီဆိုတော့ဘယ်လိုလုပ်မလဲဆိုတော့ဒါကနံပါတ်1 Q1 ကထွက်လာတာဆိုရင်1ကနေပြီးတော့6ခေါ်ရှိတယ်နော်နေ Q မှာတ Q မှာတကျုပ်မှာ6ခေါ်ရှိတယ်နော်ဒါကတော့1ကနေ6ကိုကျွန်တော်တို့တိုင်းလိုက်1ကနေ6ကိုဒီကောင်းမှာအပေါ်အောက်ဆိုတာရှိရယ်နော်1ကနေ6ကိုဒီအပေါ်မှာထားမယ်ဒီမှာတွေ့လားနှစ်ခုခွဲထားတယ်နော်အပေါ်က1ကနေ6အောက်က9ကနေ12အတွက်ကိုသူလောက်ထားပေးထားတာအဲ့တော့1ကနေ6ကိုကျွန်တော်တို့အပေါ်မှာဒီလိုထားမယ်နော်ဒီဟာတော့ဒုတိယကျုပ်ပေါ့ဗျာနော်9ကနေပြီးတော့12အထိကိုကျွန်တော်တို့ဘယ်လိုထားမလဲဆိုတော့ဒီကောင်းထဲမှာအသားလေးကိုသူချိန်လိုက်ပါဗျာနော်အဲ့တော့ကျွန်တော်လွယ်နဲ့ဗီဒီယိုမရှယ်ရအောင်လုပ်ပြတာပေါ့နော်ဒါကတော့ဒုတိယကျုပ်ပေါ့ဗျာနော်9ကနေ12အောက်မှာထားမယ်ဒီဘက်ကလည်းအတူတူပဲအဲ့ဒီတော့ဒီဘက်ကနေခုနကပထမကျုပ်ကိုပြန်ယူလာမယ်ပြန်ယူလာပြီးတော့ဆိုလို့ရှိရင်ခုနကဒီအပေါ်ဟာဒီဘက်ချမ်းအပေါ်မှာ1ကနေ6ထိဟုတ်ဒီဘက်ချမ်းလည်းအပေါ်ဓာတ်မှာ1ကနေ6ထိဟိုဘက်နဲ့ဒီဘက်ကိုတိုက်လိုက်မယ်ခြုံလိုက်မယ်ဒါကတော့9ကနေ12ကလည်းခုနကလိုအတူတူပဲဟိုဘက်ချမ်းနဲ့ဒီဘက်ချမ်းနဲ့လာပြီးတိုက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့12ခေါကိုစဖို့အစင်းသင်းဖြစ်သွားပြီเนาะဒီဘက်ချမ်းလာတဲ့ကောင်းတဲ့ဒီဘက်ချမ်းလာတဲ့ fiber နဲ့အကုန်လုံးကောင်းမှာအပေါ်အောက်ဆိုတာရှိတယ်เนาะ fiber ထည့်တဲ့နေရာမှာလည်းရှောက်လိုက်ပြီးထည့်လို့မရဘူးစီကန်းနဲ့စနစ်နဲ့เนาะဒီဟာအပေါ်ဘက်ကနေထည့်ရမယ်ဒီ fiber မှာဆိုရင်ဒီဘက်ချမ်းမှာ3ချောင်းဒီဘက်ချမ်းမှာ3ချောင်းသုံးလို့ရတယ်เนาะအပေါ်ကနေကျွန်တော်တို့နံပါတ်1စားလုပ်တဲ့အတွက်နံပါတ်1ညောင်းကနေကျွန်တော်တို့ထည့်လိုက်မယ်ထည့်ပြီးဆိုလို့ရှိရင်ဒီကောင်းမှာကြီးလိုက်တာအပေါ်နော်ဒါအောက်ခေါ်တယ်ဒီအပေါ်မှာဆိုရင်1ကနေ6အောက်မှာဆိုရင်9ကနေပြီးတော့7နဲ့နော်တကယ်ချင်းတော့နော်ခေါင်းထဲမှာအဲ့ဒါမျိုးဒီလိုပုံစံမျိုးထည့်ရတယ်ကျွန်တော်အားလုံးနားလဲအောင်နော်ပြီးပြင်းမလို့အကုန်လုံးနဲ့ကျွန်တော်ရှင်းပြပေးတယ်နော်တကယ်လို့နောက်တစ်ခါ96ခေါ်တွေ120ခေါ်တွေ60ခေါ်တွေကြာရင်ကျွန်တော်လုတ်ပြပေးအောင်မယ်နော်ဒါကတော့ကျွန်တော်တို့စဖို့အစင်သစ်မယ်ကိုတို့မှတ်ထားနော်ကိုမျက်နှာကိုမီးတိုင်းမဲ့အချမ်းကိုမူတီးပြီးတော့ဘယ်ဘက်ကလာတဲ့ကျိုးကိုညာဘက်မှာထည့်ညာဘက်ကလာတဲ့ကျိုးကိုဘယ်ဘက်မှာထည့်အဲ့ဒါဆိုရင်ခေါင်းသိမ်းတဲ့အချိန်မှာကျိုးတဲ့ချောင်းကလုံးဝကောက်မနေဘူးကွက်တိနော်သိမ်းတဲ့အခါမှာလည်းဘယ်ကလာတဲ့ကျိုးကိုညာဘက်မှာသိမ်းညာလာတဲ့ဟာကိုဘယ်ဘက်မှာသိမ်းအဲ့ဒါဆိုရင်နော်ဒီဘယ်ဘက်ကလာတဲ့ကျိုးနော်ညာဘက်မှာလာပြီးခွေလိုက်နော်ညာဘက်ကလာတဲ့ကျိုးဒီဘယ်ဘက်မှာလာပြီးခွေလိုက်ရောင်းကမှတိုက်ရပြီးတော့ကျိုးဒီလိုခောက်နေတာနော်ဟိုမှာ X ပုံစံနေနော် U ပုံစံနေမရှိဘူးနော်တကယ်ကျတော့ဒါဆိုရင်စပ်ဖို့အစင်သင်းဖြစ်ပြီးနော်ကောင်းထဲမှာ fiber ကိုဘယ်လိုထည့်ရတယ်ဆိုတာတော့ဒီလောက်ပဲတကယ်ကျတော့နော် okay နော်နောက်နေ့တွေအလုပ်တွေကိုကျွန်တော်ထပ်ပြီးပြပေးမယ်တကယ်ကျတော့နော် okay နော်